ုဗီဒီယိုဖိုင်တင်ခဲ့တာပါတယ်တို့တော့ Facebook Digital Marketing 2019ရဲ့ feature တွေ2မျိုးကျွန်တော်ပြောမှာပါเนาะအဲ့တော့ကျွန်တော်တို့ Facebook မှာဆိုရင်ခုဆိုရင် page တွေထောင်ပြီးတော့ online shopping တွေအများကြီးလုပ်လာကြတယ်ပေါ့เนาะအဲနောက်ပြီး page ထောင်ပြီးတော့ business စီးပွားရေးတို့အထီးရောက်ရလဲသုံးလာကြတယ်ဒါပေမဲ့ page Facebook page ထောင်နဲ့အောင်မြင်ကြသလားဆိုတော့မအောင်မြင်ကြဘူးပေါ့เนาะတို့ page တွေဆိုရင်ဒေါ်လာတွေအများကြီးသုံးရဆိုမဲ့လုပ်ငန်းမှာဆိုတော့ကိုယ့်ရဲ့ company တွေမရောင်းရတာတို့အဲ live share comment တွေမရတာတို့ရပြန်တော့လေရတော့ရတယ်ကိုယ့်ရဲ့ company စီးကြတော့ရောင်းမထွက်တာတို့အဲ့လိုဟာတွေကြုံရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ online page business တွေဖြစ်ဖို့အတွက်ကျွန်တော်တို့ဘယ်လိုစီကံနည်းလမ်းတွေလိုက်နာမလဲဆိုတော့ကျွန်တော်လေ့လာကြည့်အောင်နော်ရေးဆုံးကျွန်တော်တို့က be deliberate and manage expectation ဖြစ်နေရမယ်ဆိုလိုတာကကျွန်တော်တို့ရဲ့ page ကကျွန်တော်တို့ရဲ့ business ကိုကိုးစားပြုတယ်ကျွန်တော်တို့ business စီးပွားရေးလုပ်ငန်းမှာဆိုကျွန်တော်တို့ရဲ့မှာ target တွေရှိတယ်ဟုတ်ရဲ့နော် target တွေရှိတယ်ရွေးချက်တွေရှိတယ်မျော်လင့်ချက်တွေရှိတယ်။အဲဒီမျော်လင့်ချက်တွေကိုကျွန်တော်တို့ management လုပ်နိုင်ရမယ်။ဥပမာကျွန်တော်တို့ဒါကျွန်တော်တို့ AI တက္ကသိုလ်ဆိုတာနည်းပညာကုမ္ပဏီဖြစ်တယ်။ပြီးတော့ e-learning product တွေကိုကျွန်တော်တို့ကထုတ်တယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ရဲ့ sound book ကကျွန်တော်တို့ရဲ့ slogan က AI တက္ကသိုလ် leading e-learning ဖြစ်မှာ။မြန်မာနိုင်ငံမှာ e-learning ကိုကျွန်တော်တို့ဦးဆောင်လုပ်တယ်ပေါ့နော်။အဲ့လိုနာမည်နဲ့အညီပဲကျွန်တော်တို့ e-learning ထုတ်နေတဲ့ product တွေကကျွန်တော်တို့က120ကျော်နေပြီ။ဒီ degree ဆိုတာ128ခွေမြောက်ပဲပေါ့နော်။128ခွေမြောက်ပဲ။အဲ့တော့ကျွန်တော်တို့ကနိပညာ page ဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ page မှာဆိုနိပညာကျောင်းတွေပဲတင်တယ်နိပညာဆက်ဆက်တာတွေပဲတင်တယ်နိုင်ငံရေးလူမှုရေးကြတာ fashion ကျောင်းတွေဘာသာရေးတွေကျွန်တော်တို့မပြောဘူးဟုတ်နော်ဆိုလိုတာကကျွန်တော်တို့မှာတိကျတဲ့ target တိကျတဲ့ plan နိုင်နေရှိနေရမယ်ကျွန်တော်တို့ရွေချယ်ကျွန်တော်တို့ဟိုမျှော်လင့်ချက်နဲ့မပတ်သက်တာတွေအားလုံးကျွန်တော်တို့ page မှာကျွန်တော်တို့ဘာမှတင်မှာမဟုတ်ဘာမှရှိမှာမဟုတ်ဘူးဟုတ်နော်အဲ့တော့ကျွန်တော်တို့ကဒီလုပ်ငန်းတစ်ခုအောင်မြင်ဖို့အတွက်ကျွန်တော်တို့ကစမတ်ကြတဲ့ရည်မှန်းချက်တွေကျွန်တော်တို့ကရှိနေရမယ်အဲ့ဒါတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေပဲကိုယ့်ရဲ့ page မှာရှိနေရမယ်အဲ့တော့ကျွန်တော်တို့ကကျွန်တော်ရဲ့ brand တွေကိုကျွန်တော်တို့က smash ဖြစ်အောင်လုပ်နေရမယ်။ဥပမာကျွန်တော်တို့ခုကျွန်တော်တို့မြန်မာပြည်မှာ AI e-learning product တွေထုတ်တယ်။ e-learning product တွေထုတ်တယ်မြန်မာနိုင်ငံမှာကျွန်တော်တို့ AI counter တစ်ခုတည်းတွေမဟုတ်ကျွန်내ကုမ္ပဏီတွေကျွန်내ကုမ္ပဏီတင်တဲ့နေရာတွေထုတ်ကြတယ်။အဲ့လိုတွေတွေမှာအဲ့လိုမျိုးကျွန်တော်တို့ရဲ့ brand ကိုပြလိုက်တာနဲ့ user ကယုံကြည်စိတ်ချစွာဝယ်ယူသုံးစွဲဖို့ရယ်ကျွန်တော်တို့ရဲ့ product ကိုနားထောင်ပြီးတော့သူ့ရဲ့ skill တွေတကယ်တက်သွားဖို့ရယ်အဲ့လိုမျိုးဖြစ်နေဖို့ဆိုရင်ကျွန်တော်တို့ကကျွန်တော်တို့ရဲ့ product တွေပိုကောင်းအောင်လုပ်ရမယ်ကျွန်တော်တို့ရဲ့ brand တွေကကျွန်တော်တို့ brand ကကျွန်တော်တို့ AI counter brand ပါတာနဲ့အဲ့ဒီခွေအဲ့ဒီရဲ့ training ကဝယ်တဲ့သူတို့အတန်းကိုတန်နေရမယ်အကျိုးရှိနေရမယ်သူတို့ knowledge တွေအများကြီးရနေတာပေါ့နော်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ရဲ့ AI ကုမ္ပဏီဆိုတဲ့ brand ကိုကျွန်တော် smash ဖြစ်အောင်အမြဲတမ်းကြိုးစားနေရမယ်နောက်တစ်ခုကတော့ fresh content တွေဖြစ်နေရဥပမာကျွန်တော်တို့က page ထောင်လိုက်ပြီးတော့တစ်လမှာတစ်ပုတ်ပဲတင်နေတော့အဲဒီခါကျတော့ကို product အသစ်ထွန်းမှာဗူတွန်းပြီးတော့ကြော်ညာလိုက်တာအဲ့လိုပုံစံမျိုးစင်အဲ့ဒီ page ကအောင်မြင်ဖို့ကမလွယ်ပြန်ဘူးအဲ့တော့ကျွန်တော်တို့ကကျွန်တော်ရဲ့ page မှာ content တွေအမြဲတမ်းရှိနေရမယ်အဲ့တော့ကျွန်တော်တို့ content calendar တွေလည်းထားထားရမယ် content calendar ဆိုရင်ဒါသူရက်စွဲတွေကအနည်းဆုံးမလုပ်နိုင်ဘူးဆိုတစ်လ content calendar တော့ရှိသင့်တယ်အဲ့လောက်မှမလုပ်နိုင်ဘူးဆိုဒီဘက်စာတော့ရှိသင့်တယ်ပေါ့နော် content calendar ရှိတဲ့အတွက်ကျွန်တော်တို့ကဘာဖြစ်စာမလဲဆိုဘေးရက်မှာရုံးပေးရက်ဘယ်လိုရတာနေထူးနေမြက်တွေပေါ့နော်အဲ့လိုရက်တွေနဲ့ကြုံလာခဲ့ရင်လည်းကိုရေးတဲ့ content ဟာအဲ့လိုနေတွေကိုကိုစားပြုဒါမှမဟုတ်နည်းနည်းလေးဆက်ဆက်နေတဲ့အကြောင်းအရာမျိုးဖြစ်အောင်ရေးနေရတယ်နောက်ကိုရဲ့ content တွေဟာကိုရဲ့ fan တွေကိုရဲ့ client တွေအတွက်ဘာတွေဖြစ်နေရမလဲဆိုတော့educate ဖြစ်နေရမယ်။ကျွန်တော်တို့နည်းပညာနဲ့ပတ်သက်တဲ့ပညာပေးတွေတို့နောက်အဲ့လိုမျိုးအလေးတွေကြီးပြောနေရမှလည်းမဟုတ်ဘူး entertainment လည်းဖြစ်နေရမယ်။ဥပမာနည်းပညာနဲ့ပတ်သက်တဲ့ဟာသတွေပုံလေးပေါ့နော်။အဲ့လိုမျိုးရည်စရာလေးတွေလည်းကျွန်တော် entertainment နောက်ပြီး empower လည်းဖြစ်နေရမယ်။လူငယ်တွေနည်းပညာကိုလေ့လာဖို့အတွက် design မလေ့လာဖို့အတွက်ကိုယ့်ရဲ့ post ကိုယ့်ရဲ့ page ကနေရေးသားတဲ့အကြောင်းအရာတွေကတို့တို့အတွက်ခွန်အားဖြစ်စေရမယ်။ empowerment ဖြစ်နေစေရမယ်ပေါ့နော်။နောက်တစ်ခုကကိုယ့်ရဲ့ page က human touch ဖြစ်နေရမယ်။ human touch ဆိုတာဟိုလူတွေကကိုယ့်ရဲ့ company ကိုကိုယ့်ရဲ့ company ကိုဆက်ဆံနေတာမဟုတ်ကိုယ့်ရဲ့ product တွေကိုဆက်ဆံနေတာမဟုတ်အဲ့ဒီ company အဲ့ဒီ product ကိုထုတ်နေလူကိုဆက်ဆံနေတာလူနဲ့စကားပြောနေတာဟုတ်ရဲ့နော်အဲ့တော့ကိုကအမြဲတမ်း company နာမည်အမြဲတမ်း product နာမည်တွေနဲ့ဆက်သွယ်နေတာဆက်သွယ်ပြန်ပြောနေတာတဲ့ကိုယ့်ရဲ့ personal account personal နာမည်နဲ့ကိုစားကြည့်ပြီးတော့ပြန်ပြောတာမျိုးဖြစ်တင်တယ်ဟိုက page ရဲ့ admin ဆိုလဲ page ရဲ့ admin ဘယ်သူပဲဝါဆိုတဲ့အကြောင်းအရာနဲ့တို့ကပြန်ပြီးတော့လူသားဆန်ဆန်ပြန်ပြီးတော့ထိတွေ့နေရမှာပေါ့နော်တို့က two way dialogue ဖြစ်နေရမှာမကူ product ကိုကုမ္ပဏီចောင်းကြီးကိုចောင်းကြီးပြောရတဲ့ user တွေရဲ့သူတို့ရဲ့ကို product နဲ့ပတ်သက်လို့သူတို့ဘာပြောချင်တာတော့နောက်သူတို့ရဲ့ခံစားချက်တွေဘာတော့ဆိုတာသူတို့ရဲ့ပြောခွင့်ကိုလည်းကျွန်တော်တို့ကပြန်ပေးထားအဲ့လိုမျိုးက one way communication ဖြစ်တယ်ကိုကကြီး the first တက်ပြောနေတယ် one way communication ဖြစ်စရာဟုတ် two way communication ဖြစ်နေရပါဘောเนาะနောက်တစ်ခုကတို့ fan to fan conversation တွေလည်းဖြစ်နေရမှာမကူရဲ့ fan တွေနဲ့အချင်းချင်းပြန်ပြောဖို့တွေအဲ့ဒီတော့ကျွန်တော်တို့က group တွေထောင်ပေးထားရမယ် Facebook group ထောင်ပေးရမယ်အဲ့တော့ကိုကကိုယ့်ရဲ့ fan တွေဇာတ်နေကိုကကိုယ့်ရဲ့ page တွေ recommendation တွေတောင်းထားရမယ်ဘောနော် recommendation ကောင်းမွန်တဲ့ထောက်ခံချက်တွေပေါ့နော်ဒါမှသာလင်တော့
လူတစင်စကားတစင်နာနဲ့အော်ဒီလူကဒီ company ဒီ product ကြောင့်ကောင်းကြောင်းပြောတယ်ဆိုနောက်လူကလည်းကောင်းကြောင်းတွေပြောလာတယ်ဗောနော်တစင်စကားတစင်နာနဲ့ကိုယ့်ရဲ့ product ကိုယ့်ရဲ့ page ကပေါက်ပေါက်သွားတယ်ဗောနော်အဲနောက်တစ်ခါကတော့ကိုကဒီဟိုဒီမှတ်သားစရာ post တွေရေးပြရေးသားတယ် share တယ်ဆိုရင်လည်းအောက်ဆုံးမှာအဲဒီ post လေးကိုဒီဟိုသဘောကျရဲ့ဆိုရင် like မိတ်ဆွေတကယ်ကြီးများမျှဝေးပါဘာညာဆိုပြီးပြန်ပြီးတော့ခိုင်းရတယ်အဲ့လိုစားသားလေးတွေ့ရင်ဘာပြောသူကကြိုက်တယ်ဖတ်ပြီးတယ်ဆိုရင်သူရဲ့တငယ်ချင်းတွေပြန်ပြအောင်အဲ့လိုမျိုးနဲ့တစင်တစင်နဲ့ share share သွားမယ်ဆိုရင်လူတွေပိုတိလာအောင်ဗောနော်ကိုယ့်ရဲ့ page ကလည်းဒေါ်လာမကုန်ဘဲနဲ့ Facebook ဘူးတွန်းမှာမဟုတ်ဘဲနဲ့တကယ်လိုအပ်တဲ့သူတွေစီလိုအပ်တဲ့သူအချင်းချင်းလက်ဆင့်ကမ်းသွားတာမျိုးဗောနော်အဲ့ဒါခုနပြောတဲ့ water mount advocacy easy ဆိုတာတစင်စကားတစင်သားနဲ့ကျွန်တော်တို့က sharing လုပ်တဲ့ဟာဗောနော်အဲ့လို live share comment တွေကိုကျွန်တော်တို့ကဒီ user အချင်းချင်းကနေသဘောကျလို့ share တာမျိုးဒါ Facebook ကို advertisement နဲ့သွားတာမဟုတ်တော့ဘူးဗောနော်အဲ့လိုလူကနေတစင်တစင်ရောက်သွားတဲ့ဟာတွေဟာတကယ်လက်ခံသွားပြီဆိုရင်အဲ့ဒီ customer တွေကိုယ်တော် Ryan customer တွေဖြစ်လာတယ် Okay နော်အဲ့တော့ဒီတော့ကိုယ်ကလည်းဒီကိုယ့်ရဲ့ page နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုရေးသားပြီးရဲ့ဆိုရင်သူတို့ကို share ခိုင်းဖို့တွေကျွန်တော်တို့မမေ့ပါနဲ့နော်ဟိုတကောဘာလုပ်စီချင်တာတော့ဗောနော်ကိုယ့်ရဲ့ post ကိုဖတ်ပြီးတာနဲ့ call to action မဖြစ်မနေသေးပါဘူးဥပမာ product ကြီးညာရဲ့ဆိုရင်ဒါဒီ product ကြီးညာကိုဖတ်ပြီးတာနဲ့သူဒီဟိုဝယ်ဖို့စနေဖြစ်နေရမယ်အဲ့တော့ buy now ပေါ့ဝယ်မယ်ပေါ့နော်အမို့ဒီတင်တန်းတွေပါလေဆိုလေဒါဒီတင်တန်းကြော်ညာတွေပါလေဆိုရင်ကိုယ့်စီဖုန်းဆက်ပြီးတော့ inquiry လုပ်နေရမယ် call now ပေါ့အဲ့လိုမျိုးအမို့ကိုက messenger နေစကားထပ်ပြီးတော့ဒီ date ထပ်ပြီးတော့ပြောခြင်းနေဆိုရင် messenger message button တွေ messenger button တွေတစ်ခါထည့်ပေးရမယ် call to action တွေမပါဘဲနဲ့ဘူးတစ်ခုကို post တစ်ခုကိုဘူးတွန်းပြေးကြမယ်ဆိုရင်တိတ်ထီရောက်မှာပေါ့အဲ့နော်အဲ့ဒီ after service အတွက်ကျွန်တော်တို့ကအဲ့ဒီ call to action ရမှာတစ်ဆင့်ဒါကျွန်တော်တို့ရဲ့ Ryan customer တွေဖြစ်လာပါဘောเนาะ Okay ဒီတော့ page တွေအောင်ယူဖို့ဆိုရင်ကျွန်တော်တို့ဒီ chat တွေကိုကျွန်တော်တို့ဟာအခြား view စပြီးတော့လောက်ရမယ်ဘောเนาะနောက်တစ်ခုကတော့ monitoring လောက်ရမယ် measuring လောက်ရမယ် tracking ပြန်လိုက်ရမယ်ဟိုကကို post တင်လိုက်တယ် like and share like share comment ဘယ်လောက်ရအောင်ဘယ်သူတွေကလောက်တော့ဟာဟာပြီးတော့ဘယ်နှစ်ယောက်ပါတော့ဘောเนาะအဲ့လိုမျိုးတွေပါကျွန်တော်တို့ monitor တွေပြန်ကြည့်ရအောင်အဲနောက်တစ်ခုကကိုယ့်ရဲ့ target audience မှန်ရက်လာဘောเนาะအခုချိန်မှာဆိုရင် Facebook ကို view တွန်းပြီးကြော်ညာနေဆိုရင် target audience ကိုမှန်ကန်သွားမရွေးနိုင်ဘူးဆိုရင်ကိုယ်ရာlive live တွေတော့အများကြီးရတယ်မပစ္စည်းကြရောင်းမထွက်တာတွေရှိတယ်။ဘာလို့လဲတကယ်လိုအပ်တဲ့သူတွေစီမရောက်လို့ပေါ့နော်။အဲ့ဒါကြီးကျွန်တော်တို့က audience တွေပြန်ပြီးတော့ audience တွေပြန်ပြီးတော့စစ်ဆေးရမယ်။နောက်ကုန်ကြစိတ်ကရော Okay နော်။ CPM ရောတန်ရက်လားပေါ့နော်။ CPM ဆိုတာဒီ cost per 1000 impression လို့ခေါ်တာပေါ့နော်။အဲလူတွေကိုဘယ်နှယောက်ပြတာတော့အဲ့ဒီလူတွေကိုဘယ်နှကြိမ်ပြတာတော့ပေါ့နော်။အဲ့လိုမျိုးတွေအဲ့ဒီပြတဲ့ပုံမှာမူတည်ပြီးတော့ Facebook ကကိုသုံးတဲ့ဒေါ်လာကိုတော့ပတ်စံဟိုကငွေကြီးကိုသုံးတာပေါ့။အဲ့တော့ကိုကသူ့ရဲ့ CPN တန်ဖိုးကဘလောက်ထိတက်နေတာတော့ဘောနော် measurement ကောင်းရလားဘောနော်အဲ့လိုမျိုးကျွန်တော်တို့ကအဲ့ဒီကနေမှ tracking ပြန်လာပြီးတော့နောက်တစ်ပတ်မှာနောက်တစ်လမှာဒီပြကုန်ပစ္စည်းကိုဘယ်လိုကြုံညာမလဲဆိုပြီးတော့ကျွန်တော်တို့က decision making ပြန်ချရတယ်အဲ့ decision making ပြန်ချဖို့ဆိုတာဒီရှေ့ရလုပ်ခဲ့တဲ့ကျွန်တော်တို့ product တွေကိုကျွန်တော် monitoring လုပ်နိုင်မှသာလင်နောက်တော့ကျွန်တော်တို့ကပြင်ဆင်လို့ရမှာအဲ့ဒါဆိုရင်ကျွန်တော်တို့ကဒီ chat တွေကိုကျွန်တော်တို့ line လာပြီးတော့ကျွန်တော်တို့ပြင်ဆင်မယ်ဆိုရင်ကိုယ့်ရဲ့ Facebook page ဟာအချင်းတူလေးနဲ့အောင်မြင်လာမယ်Facebook ကိုဘူးတွန်းပြီးတော့ကြော်ညာတဲ့နေရာမှာလည်းထိထိရောက်ရောက်နဲ့ငွေကုန်ကြေးကြတက်တက်နဲ့ထိထိရောက်ရောက်ဖြစ်နေလိမ့်မယ်။ Okay နော်။အဲ့တော့ဒီ video file လေးကိုကြည့်ပြီးတော့ဝေါ်ကြနှစ်သက်တယ်။ကိုယ့်ရဲ့ digital marketing မှာလည်းဒသိဒသိသအသုံးဝင်နေဆိုရင်အခု video file ကိုတငယ်ချင်းတွေကိုမျှဝေပြီးတော့ကြည့်လိုက်ပါ။ Okay နော်။